success story အောင်မြင်နေတဲ့အကြောင်းအရာတွေတသက်မဟုတ်ဘဲနဲ့တခါတလေတော့ failure story ကြာရှုံးတဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့သွားပြီးကြည့်တင်တယ်။ဘာဖြစ်လို့လဲ။မင်္ဂလာပါ Smart Daily Blog ကနေပြီးတော့ကျေးဇူးပါတယ်။ကျွန်တော်အသက် second session လောက်မှာကျွန်တော်မှာတငယ်ချင်းတယောက်ရှိခဲ့တယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော် Nick လို့ပဲပြောလိုက်တော့မယ်နာမည်ပြောင်းပေါ့နော်အဲ Nick ကအဲကျွန်တော်တို့အသက် second session ရွယ်တုန်းကကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့သတိထားပြီးကြည့်မိတဲ့အရာကျွန်တော်တို့လေးစားအားကျတဲ့ဟာကျွန်တော်တို့ဟို inspire ဖြစ်တဲ့အရာပါလဲဆိုအဲ့အချိန်မှာ pop singer တွေကတအားကိုနာမည်ကြီးတဲ့တအားကိုခေစားတယ်ပေါ့နော်အဲ second session အရွယ်ဖြစ်တာလဲပါတာပေါ့နော်အဲ့အချိန်မှာကျွန်တော်ဘာတချင်းနေနှာထောင်ရလဲဆိုပန်နီဖြိုးတို့ဘာလို့နှာထောင်ရတယ်အဲ့ခေတုန်းကအဲကျွန်တော်တို့ပတ်ဝန်းအဲ့ဒီ boy pop singer တွေရဲ့တခြင်းတွေကလည်းနေရာတိုင်းမှာပဲကျွန်တော်တို့အဲ့ခေတုံးကတော့ MP3 player လေးကြီးပေါ့နော် MP3 player လေးထဲမှာရှိရဲ့လက်ပဲဆိုင်တွေမှာလည်းကြားရတယ်ထီလဲတွေမှာလည်းကျွန်တော်တို့နားထောင်ရတယ်အဲ့ pop တခြင်းတွေကအဲ့တခြင်းတွေနဲ့သူတို့ရဲ့အောင်မြင်မှုတွေကိုကျွန်တော်တို့ TV တွေထဲမှာတွေ့ရတယ် magazine တွေထဲမှာတွေ့ရတယ်ကျွန်တော်တို့ concert တွေ event တွေမှာတွေ့ရတယ်ဒါပေမဲ့ဒီဘက်ကလောက်တော့ကျွန်တော်တို့ online fan base တွေ online page တွေကတိတ်ပြီးတော့မခက်စားသေးဘူးပေါ့နော်အဲ့တုံးကကျွန်တော်တို့ဒီလိုနေရာမှာသူတို့ရဲ့အောင်မြင်မှုဆိုတဲ့အရာမျိုးကျွန်တော်တို့တွေ့ရတယ်အဲ့ရတွေတွေ့ပြီးတော့ကျွန်တော်နဲ့ Nick နဲ့ကဘာလိုမျိုးသွားပြီးတွေ့မိလဲဆိုတော့ငါတို့လည်းတချင်းလေးတွေရေးမယ်တချင်းလေးတွေဆိုမယ်ဆိုရင်ဒီလိုမျိုးအောင်မြင်လာနိုင်တယ်ဒါကျွန်တော်တို့ယူသွကြရတယ်ပေါ့နော် second session အတွင်းနဲ့ကျွန်တော်တွေ့ကြတာပေါ့အဲ့တော့ကျွန်တော်တို့ပတ်စံလေးတွေစုတယ် studio သွားတယ်အဲ့တချင်းလေးတွေရင်စရေးတယ်ဒီနောက်လောက်ကြတယ် studio သွားတယ် recording တွေလောက်ကြတယ် MP3 file တွေရတယ်တငငချင်းတွေကြာမှာနားထောင်ကြည့်ပါလို့သွားပြီးတော့ပြောပြီးတော့အတင်းနားထောင်ခိုင်းတယ်ပေါ့အဲ့တော့ကျွန်တော်တို့အောင်မြင်မှာလားအောင်မြင်တဲ့ musician တွေ artist တွေဖြစ်လာမှာလားတေချာတခုကကြတော့ကျွန်တော်တို့အောင်မြင်နိုင်တဲ့အလားလားရ chance ရကျွန်တော် probability ရဖြစ်နိုင်ခြေရကြည့်မယ်ဆိုရင်တော့အဲ probability ratio က 0-1% ပေါ့နော်အဲ့လောက်ပဲရှိနိုင်ပါတယ်ဖြစ်နိုင်ခြေအများဆုံးကတခုကဗာလဲဆိုတော့25ကျွန်တော်တို့30နီးပါးလောက်ရောက်တဲ့ချိန်မှာငါတို့ second session တုန်းကကျွန်တော်ငါတို့ guitar လေးတွေဒီခဲ့ကြတယ်တချင်းလေးတွေဆိုခဲ့ကြတယ် recording တွေတွင်းခဲ့ကြတယ်ငါတို့ဒါတွေယူသွက်ခဲ့ကြတယ်အဲ့လောက်ပြန်ပြောတဲ့ level ထိရောက်နိုင်တယ်အခုကျွန်တော်ပြောနေသလိုပေါ့နောက်ပုံမှန်လည်းပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီ symbol မှာအောင်မြင်နေတဲ့အဲ musician တယောက် artist တယောက်ရဲ့နောက်မှာ symbol ထိရောက်မလာဘူး guitar လေးနဲ့ပြီးသွားတယ်တချင်းလေးတွေရေးထားတယ်အလွန်ဆုံး underground level ထိရောက်လာတယ်ဘာမှဆက်မဖြစ်တော့ဘူးဆိုတော့ကျွန်တော်တို့ artist တွေယူသွက်တဲ့သူတွေအိမ်မက်မက်တဲ့သူတွေအယောက်တထောင်လောက်ရှိမှာပါဒါတော့ကျွန်တော်တို့ညင်းလို့မရပါဘူးနောက်တစ်ခုပို့ဆိုတာကပါလဲဆိုတော့ကျွန်တော်မီဒီယာတွေ journalist တွေရဲ့အလုပ်ကလည်း success story ကိုပဲ like ပို့အတွက်ဒါသူတို့ရဲ့အလုပ်ပေါ့နော် failure story ကိုသူတို့စိတ်လည်းမဝင်စားဘူးတကယ်တော့သူတို့အလုပ်လည်းမဟုတ်ပါဘူးအဲ့ဒီ impact ကဘာဖြစ်လာလဲဆိုတော့တကယ်ကို fail ဖြစ်သွားတဲ့ story တွေကိုကျွန်တော်တို့ပြင်ပက outsider တွေအပြင်လူတွေကိုကျွန်တော်တို့ကမမြင်ရစေတော့ဘူးဗျပြင်ပလူတွေက failure story ကိုမသိကြတော့ဘူးကျွန်တော်တို့ day to day life နေ့စဉ်ဒီဝဘဝမှာ success story တွေကကျွန်တော်တို့ failure story ထက်စာရင်ပို့ပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်မှာအနည်းဆုံးမှာရှိနေကြတယ်ကျွန်တော်တို့ပတ်ဝန်းကျင်ကိုဒီတိုင်းရုတ်တရက်ကြည့်လိုက်တာနဲ့တင်ကျွန်တော်တို့ပထမဆုံးမြင်ရတဲ့ဟာတွေက success story တွေဖြစ်နေသိရှိရယ်ဆိုတော့အဲ့ဒီဟာကဘယ်မှာသွားပြီး impact ဖြစ်လဲဆိုတော့ကျွန်တော်တို့တစ်ခုခုကိုလှုပ်လိုက်မယ်လို့စဉ်းစားလိုက်တိုင်းကျွန်တော်တို့ရဲ့အောင်မြင်နိုင်တဲ့အလားအလာကကျွန်တော်တို့ရဲ့ကြာရှုံးနိုင်တဲ့အလားအလာထက်ပိုများတယ်လို့ကျွန်တော်တို့ဒီအလိုနေရင်းနဲ့တောင်ကျွန်တော်အလိုနေရင်းနဲ့ကိုကျွန်တော်တို့တွေးမိနေလေးရှိပါတယ်ဆိုတော့ကျွန်တော်ကတခုခုလုပ်မယ်ဆိုရင်ကျွန်တော်တို့ကအောင်မြင်မယ်လို့ပဲလွယ်လွယ်နဲ့ကျွန်တော်တို့အတွင်းရောက်ခဲ့လေးရှိပါတယ်ဒါပြလို့ဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာအောင်မြင်တဲ့ဟာတွေကိုပဲကျွန်တော်တို့နေ့စဉ်တူကထိတွေ့နေရလို့ဖြစ်တယ်ကျွန်တော်တို့အောင်မြင်တဲ့စာရေးဆရာတရားရဲ့နောက်မှာစာအုပ်တော့ထုတ်ထားတယ်တအုပ်မှမရောက်အောင်ဆိုရယ်စာရေးဆရာတရားလောက်ရှိမှာပေါ့အဲ့ဒီနောက်မှာမှကျွန်တော်တို့ထုတ်ဝေသူကိုမရှာနိုင်တဲ့စာရေးဆရာနောက်တရားလောက်ထက်ရှိနိုင်ပါတယ်တချို့ကလည်းအဲ့နံပါတ်တင်မှာကျွန်တော်တို့စာအုပ်ကိုတဝက်တစ်ပြက်ရေးထားတယ်ကျွန်တော်တို့ဒီအန်ဆွဲတဲ့ထည့်ထားတယ်ဖုံတွက်နေတဲ့စာရေးဆရာလည်းအယောက်တရာလောက်ရှိမှာပေါ့အဲ့ဒီခါရရဲ့နောက်မှာဒါမှပဲတချို့တချို့တွေကစာအုပ်ကိုစရေးခြင်းမို့စရေးဖို့အတွက်စဉ်းစားနေတဲ့သူလည်းအယောက်တရာလောက်ထပ်ပြီးတော့ရှိမှာပေါ့ဒါပေမဲ့ကျွန်တော်တို့ကြားရတဲ့ story ကဒီလူတယောက်ကသူ့ရဲ့စာရေးဆရာ career ကိုဘယ်လိုကြိုးစားပန်းစားလုပ်လာပြီးတော့အောင်မြင်တဲ့စာရေးဆရာတယောက်ဖြစ်လာတယ်ဆိုတော့အောင်မြင်ခဲ့တဲ့စာရေးဆရာတယောက်ရဲ့ story တပုတ်ကိုပဲကြားရပါတယ်ကျွန်တော်ခုနပြောခဲ့တဲ့တရားရဲ့ story ကိုကျွန်တော်တို့မကြားရပါဘူးဆိုတော့ကြိုးစားနေနေဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ကစာအုပ်တော့ရေးမယ်ပဲထင်ကြပါဆိုကျွန်တော်တို့အောင်မြင်လိမ့်မယ်လို့ပဲကျွန်တော်တို့အလွယ်တကူသွားပြီးတော့တွေးလိမ့်ထင်လိမ့်ရှိပါတယ်ဆိုတော့ဒီ scenario ဒီဖြစ်စဉ်ကကျွန်တော်တို့စာရေးဆရာတက်ခုတင်မှာပေါ့တခြားနေရာတွေလည်းမှတ်ပါတယ်တက်ပုံရိုက်စားမလားကျွန်တော်စီးပွားရေးထားလို့မလားဒါမှမဟုတ်လည်းကျွန်တော်တို့ artist တယောက်လုံးမလားအကစားသမားတယောက်လုံးမလား Nobel Prize winner တယောက်ဖြစ်လာအောင်လုံးမလား
DP presenter တယောက်လုံးမလားဒါမှမဟုတ်လေကျွန်တော်တို့ miss တယောက်လုံးမလားဆိုတော့အဲ့သက်ဆိုင်ရာနယ်ပယ်တစ်ခုချင်းစီမှာကျွန်တော်စင်ပေါ်ရောက်လာတဲ့သူတယောက်ဒီ spotlight အောက်ကိုရောက်လာတဲ့သူတယောက်ရဲ့ story ကိုကြည့်ပြီးတော့ကျွန်တော်မရောက်လာခဲ့တဲ့သူတွေရဲ့ story ကိုကျွန်တော်တို့မကြားရတာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလို့လို့ကျွန်တော်တို့လုံနိုင်လိမ့်မယ်လုံဖြစ်လိမ့်မယ်လို့ပဲအလွတ်တကူကျွန်တော်တို့တွေးလို့ရှိတယ်နောက်တစ်ခုနောက်တစ်ခေါက်ထပ်ပြောပါမယ်ကျွန်တော်တို့ media တွေ journalist တွေရဲ့အလုပ်က failure story တွေကိုတူဖော်ပြီးတော့ကင်မရာလို့စီကိုရောက်အောင်လုပ်ပေးမယ်အလုပ်ကသူတို့ရဲ့အလုပ်မဟုတ်ပါအဲ့ failure story တွေကိုတကယ်နားလည်အောင်ကြိုးစားရမယ်လို့ကခင်ဗျားရဲ့အလုပ်ပါဒီဖြစ်စဉ်ကငွေကြေးနဲ့ပတ်သက်လာတဲ့အခြေအနေတွေမှာနောက်တစ်ခုကကျွန်တော် risk နဲ့ပတ်သက်လာတဲ့အခြေအနေတွေမှာလည်းဒီတိုင်းပဲဖြစ်ပါတယ်ဥပမာပြပြကျွန်တော်တို့ starter တစ်ခုကိုထပ်ပြီးလုပ်မယ်စီးပွားရေးအလုပ်သေးလေးတစ်ခုကိုတငငင်းတွေပေါင်းပြီးတော့ထပ်လုပ်ကြမယ်ကျွန်တော်တို့ဒီ entrepreneurship magazine ထဲမှာဖတ်ရတဲ့ story ကပါလဲဆိုတော့ကျွန်တော်တို့လိုပဲလူငယ်တစ်ယောက်ကကြိုးစားလိုက်တဲ့သုံးနှစ်အတွင်းမှာဘလို့အောင်မြင်သွားရဲဆိုတဲ့ story ကိုဖတ်ရတယ်ကျွန်တော်ထပ်လုပ်ရင်လည်းကျွန်တော်တို့စူးစမ်းရင်လည်းသူ့လိုမျိုးပဲအလွယ်လေးဖြစ်သွားလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်ဖြစ်ရင်လည်းဖြစ်နိုင်ပါတယ်ဒါပေမဲ့တေချာတစ်ခုကကြတော့ဒီစာအုပ်မဂ္ဂဇင်းစာမျက်နှာပေါ်ရောက်လာတဲ့ entrepreneur တရားရဲ့တယောက်ရဲ့နောက်မှာကျွန်တော်တို့ဒီစာမျက်နှာပေါ်ရောက်မလာဘူးကျွန်တော်တို့စီးပွားလုပ်ငန်းတချို့ကလုပ်ငန်းလေးတောင်မစနိုင်ဘူးလုပ်ငန်းစပြီးတော့ကျွန်တော်တို့ဒီ3လလောက်ကျွန်းမှာပလုံသွားတယ်အရင်ပြုတ်သွားတဲ့ entrepreneur တွေလည်းအများကြီးရှိမှာပါတချို့ကလည်းတစ်နှစ်လောက်လုပ်ပြီးတော့ operation ရပ်သွားတယ်ဈေးဝယ်အသေးစားလုပ်ငန်းရှင်တွေလည်းရှိမှာပါတချို့ကလည်း3နှစ်လောက်ထိသွားတယ်3နှစ်လောက်တိပြီးသွားတဲ့အချိန်မှာကျွန်တော်တို့ bigger player တွေပေါ့နော်အဲ player ကြီးတွေနဲ့ငွေကြေးအဖြစ်တခြားဒီနည်းပညာအဖြစ်ရှင်မဖိုက်နိုင်လို့ကျန်ခဲ့တဲ့သူတွေလည်းအများကြီးရှိမှာပေါ့ဒါပေမဲ့ကျွန်တော်ကဒီ magazine စာရင်းမျက်နှာပေါ်မှာဖတ်ခဲ့တဲ့အောင်မြင်ခဲ့တဲ့ story ကိုပဲကြည့်ပြီးတော့ကျွန်တော်တို့လည်းအောင်မြင်လိမ့်မယ်လို့အလိုလိုလိုနေရင်းနဲ့ကိုကျွန်တော်တို့တွေးနေတာပါဆိုတော့ကျွန်တော်တို့တယောက်ချင်းစီနေနဲ့တခုခုထားလို့မဲ့ဆိုရင်အောင်မြင်လိမ့်မယ်လို့အရန်ကိုလွယ်လင်းတကူကို confidence ရှိနေပြီဆိုရင်မအောင်မြင်ခဲ့တဲ့အနေအထားတွေလည်းရှိတယ်ဆိုပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ဒီ tendency ကိုပေါ့နော် balance လုပ်ဖို့လိုပါတယ်ကိုယ့်ရဲ့အမြင်ကိုယ့်ရဲ့ဒီ confidence level ကို balance လုပ်ဖို့လိုပါတယ်အဲ့လိုမျိုးပြောလိုက်လို့ကျွန်တော်တို့ကအရာကြောက်ပြီးတော့ဘာမှထားမလို့ရဘူးလို့ဆိုလို့ကျင်တာမဟုတ်ပါဘူးဒါပေမဲ့အရာရာကိုလည်းဒီလိုမျိုးပုံပြင်နေတဲ့အလုံးပဲလွယ်လွယ်လေးနဲ့ဖြစ်လာလိမ့်မယ်လုံတိုင်းအောင်မြင်လိမ့်မယ်လို့ထင်ပြီးတော့ကျွန်တော်တို့အလျှောက်လုံးနေလို့လေအလျှောက်လုံးနေပို့မကြိုးစားသိမ်းဘူးဆိုတဲ့ message ကိုလည်းကျွန်တော်ပေးချင်တာဖြစ်ပါတယ်ကျွန်တော်တို့အောင်မြင်ခဲ့တဲ့သူတွေရဲ့အကြောင်းအရာတွေကို magazine တွေမှာဖတ်ရတယ် Facebook page တွေမှာဖတ်ရတယ်ရုပ်ရှင်တွေကြည့်ရတယ်နည်းနည်းစိတ်ဝင်စားစရာကောင်းလာကမအောင်မြင်တဲ့သူတွေကစာအုပ်လည်းမထုတ်ဘူးလက်ချလည်းမပေးဘူးသူတို့ရဲ့ failure အကြောင်းအဲ့တော့သူတို့ရဲ့ story ကကျွန်တော်တို့စီကိုရောက်မလာတော့အောင်မြင်တဲ့သူတွေရဲ့ story ကကျွန်တော်တို့စီကိုရောက်မလာတော့အဲ့တော့ကျွန်တော်တို့ဘယ်လိုထင်လဲဆိုတော့မအောင်မြင်ဘူးဆိုတာမရှိဘူးလို့ထင်နေချုံနေတဲ့ဒီဗီဒီယိုမှာပေးချင်တဲ့ message ကကျွန်တော်တို့တစ်ခုခုထားလုပ်မယ်ဆိုရင်ကောင်းပါတယ်ဘာမှမလုပ်ထားတဲ့ဆိုင်ရင်ကျွန်တော်တို့တစ်ခုခုထားလုပ်တာကကျွန်တော်အမြဲတမ်းအားပေးပါတယ်ဒါလုပ်တင်ပါတယ်ဒါပေမဲ့လွယ်လွယ်လေးနဲ့တော့အောင်မြင်သွားလိမ့်မယ်လူတိုင်းအောင်မြင်နေတာပဲဆိုတဲ့အမြင်မျိုးနဲ့တော့ဒီအဲတတိလက်လွန်းနဲ့လုပ်တာမျိုးတော့မဖြစ်သင့်ဘူးငွေကြေးရပဲဖြစ်ဖြစ် career ရပဲဖြစ်ဖြစ်အချိန်ရပဲဖြစ်ဖြစ် risk ရပဲဖြစ်ဖြစ်ကိုယ့် investment ရပဲဖြစ်ဖြစ်ဒီတိုင်းအောင်မြင်သွားမှာပါဖြစ်သွားမှာပါဆိုရယ်လွယ်လွယ်တွေးတာမျိုးမဟုတ်ပဲねတခါတလေကျတော့ suspicious ပေါ့နော်နည်းနည်းတန်တရားစိတ်ရှိတာကတအားဆိုးတဲ့အရာတစ်ခုတော့မဟုတ်ပါဘူးကောင်းတဲ့တန်တရားကြီးလည်းရှိပါတယ်မနေ့ပြန်မှာတခြားကောင်းတဲ့တစ်ခုနဲ့ထပ်ပြီးတွေ့တာပေါ့ peace